โอเคကျွန်တော်ဒီဂိမ်းနေဆော့မယ်ဆိုရင်တော့အရေးကြီးဆုံးတော့ဘလို့အင်တာနက်ဖွင့်ပေးထားပို့တော့လိုတာပေါ့အဲ့ဒါမှလည်းကိုယ့်စီမှာကြော်ညာလေးတက်မှာသူတို့စီကပို့ပြီးတော့ပတ်ဆိုင်ရမှာဖြစ်ပါတယ်ပြီးတော့အင်တာနက်ဖွင့်ပြီးတော့ VPN နဲ့ဆော့ရင်ပို့ပြီးတော့အဆင်ပြေစေပါတယ် VPN ကိုလုပ်မယ်ဆိုရင်လည်းကျွန်တော်တို့ United State ဒါမှမဟုတ် Singapore ကိုပြောင်းပြီးတော့ဆော့တာပို့ပြီးတော့ကောင်းပါတယ် VPN သုံးမယ်ဆိုရင်လည်းကျွန်တော်တို့နိုင်ငံပြောင်းလို့ရတဲ့ VPN တွေကိုသုံးစီခြင်းပါတယ်ကျွန်တော်တော့လက်ရှိ Siphon Pro ကိုအသုံးပြုနေတာပဲဖြစ်ပါတယ်ကျွန်တော်တို့ပထမဆုံးဂိမ်းလေးနေနဲ့ဆုရတနာ Adventure ဆိုတဲ့ဂိမ်းလေးကိုအရင်ဆုံးစပြောပါမယ်ကျွန်တော်တို့ဒီဂိမ်းမှာတော့လို့ကိုကလို့ဆုရတနာဆိုတဲ့အကြောင်းသူလေးနေရာနေဝင်ပြီးဆော့ရမှာပေါ့ဒီထဲမှာတော့ Sleep Flying နဲ့ Rain War ဆိုပြီးတော့မုန်းနှစ်ခုရှိရဲကျွန်တော်ကြိုက်တဲ့မုန်းကိုဝင်ပြီးတော့ဆော့လို့ရပါတယ်တစ်ထဲမှာလည်းအဲ့လိုအကြောင်းသူလေးနေရောက်ရဲ့အဲ့လိုစကားပြောတဲ့ချစ်စရာအတန်လေးတွေနားထောင်ရင်လည်းဆော့ရတာမျိုး relax လေးဖြစ်စေပါတယ်သူ story လေးနဲ့သူဖြစ်တာကြောင့်ပို့ပြီးတဲ့စိတ်ဝင်စားဖို့ကောင်းပါတယ်ဖြစ်ပြန်ပြီလားဆရာမလာရမယ်နေမလို့မလားဟဲ့အခုမိတ်နေအောင်လေဆရာမလာနေပါပြီဆိုနေဟဲ့သူ့ရဲ့ကျနော်မလေးဆရာမလာနေပြီသူ့ရဲ့နောက်မမြင်အောင်ခွဲထားမှဖြစ်မယ်No! God, please, no! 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 ခင်ဗျလေးကတော့ရွှေရှင်မာလေးလို့ lollipop လေးတွေအပေါ်နဲ့အောက်မှာခြားတဲ့နေရာလေးတွေကိုအလဲအနေပြီးတော့သူတို့မထီအောင်ဖြတ်သွားအောင်ပဲဖြစ်ပါတယ်ရွှေရှင်ပဲမဲ့လွယ်တော့မလွယ်ကူပါဘူးခင်ဗျကျွန်တော်ဒီနေရာမှာတခုပြောချင်တာဒီမှာအဲ့လိုမျိုးရှုံးသွားပြီဆို restart resi ရဲ့ home ရဲ့ဆိုတာရှိရဲကျွန်တော်တို့ restart ဆိုတော့တည့်ရတိုင်းမှာအစနေပြန်ဆောင်မှာပေါ့ဒါမှမဟုတ်ဒီမှာ receive load in တော့ဒီလိုဒီနေရာနေပြန်သွားရမှာပေါ့ resi load in တော့ကြော်ညာကြည့်ခိုင်းမယ်ကျွန်တော်ဒီကြော်ညာကိုပို့ပြီးတော့ကြည့်စေချင်ပါတယ်ဘာလို့လဲဆိုတော့ဒီကြော်ညာပို့ပြီးတော့အဲ့လိုသူတို့ဘက်ကပို့ပြီးတော့ပတ်စံရစီရဖြစ်တဲ့အတွက်ကြောင့်ပေါ့အဲကြောင့်ဒီကြော်ညာတော့30စက္ကန့်တော့ကြာပါတယ်ဒါဒီကြော်ညာလေးတွေကိုကြည့်ရင်လည်း receive flow လုပ်ပြီးဆော့တာပို့ပြီးတော့ကောင်းစီပါတယ်နောက်တစ်မိတ်ဆက်ပေးခြင်းနဲ့ဂိမ်းတွေကတော့ PDF Hero or Malaki ပါပေါ့ဟုတ်ပါတယ်ဒီဂိမ်းလေးကလည်းရိုးတော့ရိုးရှင်းမှလိုမျိုး PDF ဆိုချတယောက်အနည်းနဲ့လို့ Jack နဲ့ Label ပြန်ရင်းနဲ့အမှလာတဲ့အလို Mala နဲ့ Zomen လုံးကိုလေမြန်နဲ့လာတဲ့ Mala နဲ့ Zomen လုံးပြစ်ကမှဖြစ်ပါတယ်သူတို့ပြစ်တော့တည်သွားတဲ့အတိုင်းမှလည်းသူတို့ကလို့အမလေးပြလို့ဟောတဲ့အတန်းပို့ပြီးတော့ကျွန်တော်တို့အားရစေပါတယ်ဒါကြောင့်ဒီဂိမ်းလေးကိုလည်းဆော့ကြည့်စေချင်ပါတယ်ဒီဂိမ်းဆော့ရတဲ့ထုံးစံတိုင်းပဲကျွန်တော်တို့ internet ဖွင့် VPN ကို Singapore ဒါမှမဟုတ် United State ထားပြီးတော့ဆော့စေချင်ပါတယ်ခင်ဗျ Another one နောက်တော့ပြပြပေးခြင်းနဲ့ဂိမ်းကတော့ Play to Support ဆိုတဲ့ဂိမ်းလေးပဲဖြစ်ပါတယ်။ဒီဂိမ်းမှာကတော့အထက်မှာဂိမ်းက3မျိုးထပ်ပြီးတော့ပါဝင်တာဖြစ်ပါတယ်။လူကြိုက်တော်တော်များလားတော့နောက်ဆုံးအဲလိုခွေးပေါ့ခွေးဂိမ်းပေါ့အလွယ်ပြောရရင်တော့ဒီဂိမ်းကကျွန်တော်တို့အလုံးရင်းနေပြီးသားပဲဖြစ်ပါမှာကျွန်တော်ငယ်တုန်းကစောနေကြဟုတ်လို့ဖရဲတီးတို့အတီးခွဲတဲ့ဂိမ်းပုံစံမျိုးနဲ့တော်တော်လေးဆင်တူတာကိုတွေ့ရတယ်။ဒါကြောင့်ဒီဂိမ်းကလည်းအလိုပဲဒီလိုအဲ့ဒီကောင်ကြီးရဲ့ခေါင်းကိုခုတ်ပြရမှာဖြစ်ပါတယ်ဒီခွေးလေးရဲ့ခေါင်းကိုခုတ်မိသွားရင်တော့ရှုံးမှာဖြစ်ပါတယ်ဒီဂိမ်းမှာလည်းသူမြန်မာတန်တဲ့တီလုံးလေးနဲ့
ตลอดเดียวไซน์ไซน์ในอันนี้เนี่ยสวาระปูวิโอแลชปูวิพิสิบายวิโออามาเคียตงูเชื่อจังตะคุปีนตะคุปีปีปีโซลุยาด้วยจังปูวิโอสิพิสิบายเกเรโอเกนี่ซอนี่เนี่ยอะลูจอญามตัดตาမျိုးတွေဖြစ်လာလို့ရှင်တော့ကျွန်တော်တို့ဂိမ်းကိုထွက်ပြီးပြန်ဝင်တာအင်တာနက်အဖွင့်ပိတ်လောက်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဖုန်းကို reset ချရတာပဲဖြစ်ဖြစ်လောက်ပြီးပို့ပြီးတော့အဆင်ပြေပါဗျဒီဂိမ်းမှာတော့ဒီလိုအဲ့လိုမျိုးဂိမ်းနေဆော့ရင်နဲ့ coin တွေရှားတာပေါ့အဲ့ဒီ coin တွေနဲ့ဒီကိုယ့်ရဲ့ PDF ဆိုချာကိုရိတ်ခါတွေဝယ်ပြေးလို့ရတယ်အဲ့လို uniform တို့နည်းနည်းတီးတို့အဲ့လိုတနတ်တို့ကြည်စံတို့ရိတ်ခါတို့အလိုဝယ်ပေးပြီးတော့ကိုယ့်စစ်သားကိုဆင်ပေးရမှာဖြစ်ပါတယ်။ရန်ကိုဆော့လို့ကောင်းတဲ့ခင်းလေးတစ်ခုပါပဲခင်ဗျ။ဂူလာမယ့်ဂိမ်းတွေကတော့ Fred G Player တို့အချိုက်တွေ့စီမယ့်ဂိမ်းတွေပဲဖြစ်ပါတယ်။ End Game Union ဆိုတဲ့ဂိမ်းတွေပါဂိမ်းစစဝင်ချင်းမှမင်းအလိုနွေဦးတော်လန်ရေးဆိုတဲ့အဲ့တော့ theme တွေအတော်တော်လေးကိုဖလာပါပါတယ်ဒီ game မှာ play ကိုနှိပ်ပြီးတော့အမကိုကြိုက်တဲ့သက်သက်တွေရွေးလို့ရတယ်ပြီးတော့ကိုကြိုက်တဲ့အဲ့လိုမြေပုံမြေပုံသုံးခုပေးထားပေါ့လောလောဆယ်တော့ကိုကြိုက်တဲ့မြေပုံမှာသွားပြီးတော့ဆော့လို့ရပါတယ ဒီဂိမ်းလေးမှာလည်းအဲလိုဆက်ဆက်ဝင်အဲလိုချောညာလေးတက်တာချောညာလေးတက်တော့သူတို့အတွက်ပို့ပြီးတော့ဝင်ငွေရတာပေါ့ချောညာလေးကြီးရတကယ်ကိုဘယ်လိုပြောမလဲအရသာရှိရဲ့ပေါ့ဒီဂိမ်းမှာကြည်စံလေးပါကုံရင်လည်းအပေါ်ဘက်ထောင်ဆုံးမှရှိတဲ့အဲ့လိုကြည်စံပုံစံလေးကိုနှိပ်ပြီးတော့အဲ့လိုကြည်စံပြောင်းယူလို့ရပါတယ်အဲ့လိုကြော်ညာကြည့်ရင်လည်းပေါ့ကြော်ညာဒီကြော်ညာရတော့ခုနပြောသလိုပဲပို့ပြီးတော့ဝင်ဝေးဝင်စီတဲ့ကြော်ညာလေးလို့ပြောလို့ရပါပေါ့အဲ့လိုကြော်ညာလေးပါလို့ကြည်စံရဲ့သူကပြောမက်ဒီဆင်ရဲ့ဆိုပြီးနှစ်ခုခွဲထားတယ်အဲ့လိုကိုကသွေးနေလို့ရှင်လည်းအဲ့လိုကြော်ညာကြည့်ပြီးတော့ကိုရဲ့ HP ကိုပြန်ပြီးတော့တက်အောင်လုပ်လို့ရတယ်နောက်ထပ် game လေးတစ်ခုကတော့ Twitter တိတ်မကြသေးတဲ့ Spring Reverence ဆိုတဲ့ game လေးပဲဖြစ်ပါတယ်။ဒီ game လေးကဒီ game လေးမှာလည်းအလိုကိုကပြည့်ပြည့်ရခရတဲ့ game ပါပဲ။အလိုစခါရခရတွေကိုဒီတိုင်းပြည့်ရဒီ game ရဲ့ထူးခြားချက်ကတော့သူကကြီးစံမကုန်တာပဲဖြစ်ပါတယ်။ကြီးစံမကုန်တာကြောင့်အကြိုက်ပြစ်လို့ရပါတယ်။သူရဲ့ဘယ်လိုပုံသူရဲ့ပုံစံအလိုစခါရခရတွေရတယ်လို့ซอมบี้ซอมบี้ปုံစံမျိုးပေါ့အဲ့လိုအနေထားကိုကိုကလိုက်ပြီးတော့ကိုစီလာနေတဲ့ခေါင်းမျိုးဖြစ်တာလည်းပုံစံမျိုးပဲဖြစ်ပါတယ်နောက်ဆုံးဂိမ်းလေးအနေနဲ့ဒီ Play for Freedom ဆိုတဲ့ဂိမ်းလေးကိုပြောပြချင်ပါတယ်ဒီဂိမ်းကတော့ဒီလိုရန်ကုန်မြို့ထဲမှာလို့ပြေးရတဲ့က
ဖိမ့်မယ်ပေါ့ဒီလို꽌လေးတွေစားပြီးတော့ဒီလိုခုံသွားတဲ့နေရာမှာခုံငုံသွားတဲ့နေရာမှာငုံပြီးတော့စောရတဲ့ဂိမ်းတွေပဲဖြစ်ပါတယ်ဒါနဲ့ရိုးရှင်းပါတယ်ဒီအစပိုင်းမှာတော့သူကရန်ကုန်တစ်ခုတည်းပဲပေးထားပေးမယ်နောက်ပိုင်းညာအဲ့လိုတခြားမြို့နယ်တွေပါတခြားမြို့နယ်တွေပါထည့်သွင်းပေးသွားမယ်လို့တော့ပြောပါရခင်ဗျတော်တော်ဆယ်တော့ဒီရန်ကုန်ရဲ့မြို့ပြလမ်းလေးပေါ်မှာကျွန်တော်တို့ပြေးရလောက်အောင်มาပဲဖြစ်ပါတယ်အလန်နီကို깟ပြီးတော့